ညာရင်ထက်မြက်ချင်းဆိုတာဟာတည်င်းအချက်အလက်တွေကိုတိမ့်ထားနိုင်တဲ့အရေးအသွေးကိုဆိုလိုတာမဟုတ်ဘူး။ဘယ်နေရာမှာသွားရှာရမလဲဆိုတာကိုသိရှိခြင်းရဲ့အရေးအသွေးကိုဆိုလိုတာပါ။ကိုယ်သွားကြည့်လို့ရတဲ့အရာတွေကိုဘယ်တော့မှအလွတ်ချက်မနေပါနဲ့။ဥပမာပြီးခြင်းကတင်ကြားတဲ့တခြားပုံစံမဟုတ်ဘဲနဲ့တင်ကြားရေးအတွက်တစ်ခုတည်းသောအရာပဲ။ကိုစီမာရှိနေတဲ့ကန့်သက်ချက်တွေကိုလက်ခံလိုက်တဲ့အခါအဲ့ဒီကန့်သက်ချက်တွေကိုကျော်လွှားနိုင်မှုစူးစမ်းလိုက်မယ်။အဆုံးစားမရှိတဲ့အရာနှစ်ခုရှိတယ်။တစ်ကတော့စัจ java လာကြီးနဲ့နှစ်ကတော့လူသားတွေရဲ့ယူသွမှုပဲတော်ရဲသူတွေကပြဿနာကိုဖြေရှင်းတယ်ဉာဏ်ပညာကြီးမားတဲ့လူတွေကတော့ပြဿနာတွေကိုရှောင်နိုင်အောင်အားထုတ်တယ်အလင်းကအတန်ထက်ပိုမြင့်တယ်ဒါကြောင့်မို့တချို့လူတွေဆိုရင်စကားမပြောခင်ကတည်းကကိုတောက်ပနေတယ်တော်ရဲဆိုတာကပါရမီ100ခန်းနှုန်းနဲ့ကြိုးစားမှု99ခန်းနှုန်းပေါင်းစပ်မှုပဲဉာဏ်ပညာဆိုတာစာသင်ကျောင်းတွေရဲ့ထုတ်ဖို့မဟုတ်ဘူးဘဝတစ်ခုလုံးကြိုးစားပြီးတော့ရယူရတဲ့အရာပဲငငယ်တုန်းကနာကျင်ခံစားခဲ့ရတဲ့အနေအထားမှာကြုံခဲ့ရတယ်ဒါပေမဲ့ကြီးလာတဲ့အခါကျရင်ရင့်ကျက်မှုတွေပိုရတယ်အတိတ်ဆိုတာကလည်းမရှိတော့ဘူးအနာဂတ်ကလည်းမသိကြဘူးပြစ်ဆုတ်ပံကတော့ကိုယ့်ရဲ့ပိုင်ဆိုင်မှုပဲတုံးအားတဲ့သူကြောက်တဲ့သူနဲ့လောဘကြီးတဲ့သူတွေကိုအုပ်ချုပ်ရတာသိပြီးတော့လွယ်တယ်အမားတွေကိုရှောင်ရှားဖို့နီလန်တစ်ခုကတော့အိုင်ဒီယာအစ်စ်တွေမထုတ်ချင်းပဲဆိုလိုတာကအိုင်ဒီယာအစ်စ်တွေထုတ်လိုက်ရင်မှားမှာပဲဒါပေမဲ့အိုင်ဒီယာအစ်စ်တွေကတော့ဆက်ထုတ်ပြီးတော့အလုပ်အစ်စ်တွေလုပ်နေရမှာပဲကျောင်းသားတွေဆိုတာကဖြစ်ပေးရမယ့်ရည်ဘူးမဟုတ်ဘူးမိညိပေးရမယ့်မိတိုင်းတွေပဲစေကုစေတန်းကဘဟုတုတ္တထက်ပို့ပြီးတော့အရေးကြီးတယ်။အရေးအကြီးဆုံးကတော့လှုပ်ဆောင်ခြင်းဆိုတာပဲ။အောင်မြင်တဲ့လူတယောက်ဖြစ်လာဖို့မကြိုးစားပါနဲ့။တန်ဖိုးရှိတဲ့လူတယောက်ဖြစ်လာဖို့ပဲကြိုးစားပါ။တဘာဝတရားတွေကိုနက်နက်နင်းနင်းကြည့်ကြည့်လိုက်ပါ။အဲ့ဒါဆိုရင်မင်းအရာရာတိုင်းကိုပို့ပြီးတော့နားလည်လိမ့်မယ်။ပြဿနာတစ်ခုကိုဖြေရှင်းတဲ့အခါမှာကိုအဲ့ဒီပြဿနာကိုဖန်တီးမိခဲ့တော့ကအတိုင်းမဖြေရှင်းပါနဲ့။နီလန်အစ်စ်တွေကိုရှာပြီးတော့ဖြေရှင်းပါ။ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူယိုးများသာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။ကျွန်တော်ကတော့ကုညာလေးအောင်ပါ